လုံးအလုံးမင်းမင်္ဂလာပါဒီချေခေရဲ့မြန်မာစာသင်ခန်းစာနေပြီးတော့ဒီချေကပြန်ပြီးတော့တစ်ခေါက်ဒီပြန်ကြည့်ကြည့်လိုက်တယ်ပေါ့နော်ဒီချေတို့ဒီမြန်မာစာနဲ့ပတ်သက်ပြီးတော့မှအရင်တစ်ပတ်ကနွားနို့ရဲ့အာဟာရရှိတဲ့အကြောင်းလေးပြီးတော့မှနွားနို့ရဲ့အကောင်းကျိုးလေးပေါ့နော်ပြီးတော့ဒီချေတို့နွားနို့ကိုဘာကြောင့်တောက်တုံးတင်လဲပြီးတော့နွားနို့ဒီကလေးတွေအတွက်အင်မတန်မှအရေးပါတယ်အဲအဟာရတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကိုတချေတို့အရင်တစ်ပတ်ကအနေချင်းဆွေးနွေးပြီးသွားပြီပေါ့နော်ဒီတစ်ပတ်မှာလည်းဒီနွားနို့နဲ့ပတ်သက်ပြီးတော့မှအရင်တစ်ခေါက်အရင်တစ်ပတ်ကတည်းကပို့ပြီးတော့အသေးစိတ်ကိုတချေတို့ကဆက်ပြီးဆွေးနွေးသွားမှာပေါ့နော်ဆိုတော့အရင်တစ်ပတ်ကတချေကတတော်ရမီမီတို့ကိုမလုပ်ခိုင်းတာလဲနွားနို့တစ်ခွက်အနည်းဆုံးတောက်လာကြည့်ရတာလေဒီမှာတော့သူကပါလဲဆိုတော့နေ့စဉ်နေ့တိုင်းတရက်တစ်ခွက်ကိုတောက်ခိုင်းတယ်ဟုတ်တယ်နော်ဒီစာထဲမှာကဒါနေ့တိုင်းလူတိုင်းလုပ်တဲ့အချက်လေးအကြောင်းအရာလေးဖြစ်ပါတယ်အဲဒါပေမဲ့လည်းတသားတို့မိမိတို့လည်းနွားနို့ကိုမလုပ်ဆရာမလို့လဲဆိုတော့နေ့တိုင်းတောက်ဖို့အဆင်မပြေဘူးအခက်ခဲရှိရဲ့ကုဒေတာမှာရဖို့ခက်ခဲနေတယ်ဆိုရင်အဲဘာလို့လဲလဲရလဲဆိုတော့တစ်ပတ်တစ်ခါပဲဖြစ်ဖြစ်ဒီချေကဒီဗီဒီယိုလေးမတိုက်ခင်မှာအဲတစ်ခွက်လောက်တောက်ဖို့ဒီချေကဘာလို့လဲလဲတိုက်တော်တာပေါ့နော်အခုစ ready made ကုလေးလည်းရှိရပေါ့နော်ဒါပေမဲ့ပို့လို့မရပါဘူးတချို့တော့ဒီဗီဒီတရားမမီတော့ data အစုံကကြည့်နေတဲ့လူတွေဖြစ်ကြတော့ကြမို့လက်လက်မမီတာမျိုးကို data မှာမရှိတာလို့လည်းဖြစ်နိုင်တယ်အချိန်ကြာလာငယ်စရာမလိုပါဘူးဒီချေတော့ဗာလဲနွားနို့ရဲ့ကောင်းကျိုးတွေပြောပြမယ်အခွင့်အခါကြုံနိုင်တယ်ပေါ့နော်လူတိုင်းပေါ့နော်ဆိုတော့နွားနို့ဒီတွေ့တဲ့ခါကျရင်ဘာလို့ရှိရမလဲဒီမုံနေအစားပေါ့နော်ဒီအာဟာရဖြစ်တဲ့ဒီနွားနို့ကိုတောက်တုံးဖို့အတွက်ဒီချေကပြောချင်တယ်ပေါ့နော်ဆိုတော့ဒီနွားနို့ကတော့ဟုတ်ပါပြီဒါဆိုရင်တော့မီတို့ဒီနွားနို့နဲ့ပတ်သက်ပြီးတော့တခြားတော့အချက်လက်တွေကိုဒီချေကဒီဗီဒီယိုလေးမှာပြောပြတော့မှာဖြစ်တယ်ဒါဆိုရင်ဒီချေနဲ့တူတူစိတ်ဝင်စား topic လေးလာကြည့်အောင်ဆိုတော့အဲ့မှာနွားနို့ဒီချေတို့ကအရင်တစ်ပတ်ကဘာလို့ခိုင်းတာလဲကြိုချက်ပြီးတောက်ခိုင်းတယ်တို့ထပ်တော့ပြီးတော့မှ नो ကိုဘာထားမလဲဆိုတော့ဒီပုံလေးထဲမှာဘာកောင်လေးလဲဒီပုံဒီកောင်လေးတွေ့ဘူးလားတွေ့ဘူးရဲ့ဆိုရင်တော့တတိအင်မတန်ထားရောမယ်ကိုယ့်ရဲ့အဲဒီအင်ရှင်မှာရှိတဲ့ရေမြောင်းတွေရေဆိုးရေညစ်တွေဒါမှမဟုတ်ရင်ညစ်ပတ်တဲ့အမိုက်တရိုက်တွေရှိမရှိဘူးလေဆက်စရာတော့ဆိုဒီကောင်လေးကညစ်ပတ်မှလာတာပေါ့နော်ဆိုတော့အဲ့လိုမျိုးတွေမရှိအောင်လို့အဲတတ်နိုင်တယ်လားကိုယ့်ရဲ့ပတ်ဝန်းကျင်ကိုတန်တန်ရှင်းရှင်းဖြစ်အောင်ဒီဆိုတော့ဘာလို့မလဲဆိုတော့ထားရမယ်နော်ဆိုတော့ नो ကိုဒီမှာယင်မနာပါစေနဲ့တဲ့ नो ယင်မနာပါစေနဲ့ဒီယင်ကောင်ကအင်မတန်မှအဲဒီတတော်ရမီမီတို့ကိုဝမ်းပြက်စေပါတယ်နော်ဒီယင်ကောင်ကတော့နေရတကာနှားတဲ့အမိုက်ပြိုက်တွေမှာတွားပြော့နာတယ်နာပြည့်တဲ့အချိန်မှာမှတချေရိုးရဲ့ဒီအစာအတတ်ပုံမှာပြန်လာနားတဲ့အတွက်ကြောင့်မို့တချေရိုးကတော့တစ်ခါလေကျရင်တတော်ရမီမီကဆော့ပြီးတော့ပြန်လာတဲ့မောတယ်အရင်မောတဲ့ခါမုန်းစားခြင်းကိုဆွတ်စားလိုက်တာမျိုးရှိရဲ့အချိန်ကျရင်လက်တွေအခြေတွေမစေးဘဲနဲ့စားလိုက်တာမျိုးတော့မဟုတ်ရင်လည်းဆေးပြီးရင်တော့မှရင်နာတဲ့အစားအစာမျိုးမသိပဲနဲ့စားလိုက်တာမျိုးဆိုရင်ဘာဖြစ်လဲ one day one show ယောဂါလေးအဲဒါမျိုးကြီးပေါ့နော်ဗိုက်နာဟာလေးအများကြီးဖြစ်တတ်တာဖြစ်တတ်ပါတယ်ပေါ့နော်ဆိုတော့အဲ့ဒီလည်းတိထားရမယ်ဒါကြောင့်မို့လို့ကိုရင်မနာပါစေနဲ့ရင်ကောင်လာပြီးတော့မကတ်ပါစေနဲ့ဘာလို့ဆိုအဲ့ရင်ကောင်ကပါတဲ့သူ့ရဲ့ခြေထောက်တွေလက်တွေခန္ဓာကိုယ်ကပါတဲ့ဒီအညစ်အကြေးပေါ့နော်အမှိုက်တရိုက်တွေမကောင်းတဲ့အဲဒီညကြီးတွေကသူ့ရဲ့ခန္ဓာကိုယ်မှာကတ်လာပြီးရင်တော်မျိုးလိုစားတဲ့ချိန်မှာလာပြီးတော့နားတဲ့အတွက်ကြောင့်ဘာဖြစ်လဲကဲစင်းလာကြည့်ရင်အဲညစ်ပတ်တယ်ပေါ့နော်ညစ်ပတ်တယ်ဟုတ်တယ်မလားတချို့ဒီပွက်ထဲမှာအမိုက်ပုံထဲမှာကွာကြွားရဲဆိုဘာဖြစ်လဲကိုယ်ခန္ဓာကိုယ်ကနမ်းနေရဟုတ်တယ်မလားရေချိုးရတယ်လေအဲ့တိုင်းမှာပဲသူ့တဘောတရားလေးอ่ะเนาะဒါကြောင့်မလို့နှုတ်ကိုဂျင်မနာပါစေနဲ့တဲ့ဒါတော့တတိထားမယ်အချက်လေးဖြစ်တယ်ပေါ့နော်ဆိုတော့ नो ကိုရင်ကောင်လည်းမနာရအောင်ချင်လည်းမနာစေနဲ့အဲ့လိုမနာဖို့အတွက်ဒီချက်ကိုပါလောက်ရမလဲဒီပထမတန်းမှာတင်ခဲ့တဲ့တင်ခန်းစာကိုကျွန်တော်မျိုးဖတ်မိတယ်ဒီအုပ်ဆောင်လေးနဲ့အုပ်ထားရမယ်နော်ငါးနှစ်အသေးစတော်ပဲစားချင်းစပွဲပြင်စင်ပွဲချင်ရင်မနာပူပူစာယောဂကင်းဝေးကျမ်းမာရေးမမီရနော်ဒါဒီချက်ကိုအရှိတုံးကတင်ခဲ့ရတဲ့အဲဒီကြပြလေးဖြစ်တယ်ပေါ့နော်အဲ့ဒီတိုင်းပဲဒီမှာလည်းရင်မနာအောင်လို့တရောင်မျိုးတတိထားရမယ်ဆိုတော့ချေရိုးဒီရဲ့စာကြောင်းလေးကိုတချေလို့စာလုံးလေးပေါင်းကြည့်ရအောင်ဆိုတော့စာလုံးပေါင်းပြီးတော့မှတချေတလုံးချင်းစီးကောင်ထဲမှာအဲမှတ်သားရမယ်ပေါ့နော်ပဲစာကြောင်းမှာရင်မနာစေပါနဲ့တဲ့ဆိုတော့ဒါလေးကိုတချေလို့စာလုံးပေါင်းကြည့်အောင်နိုင်ငံလုံးတစ်ချောင်းရင် no အောက်ကမြင် no ကာကြီးလုံးကြီးတစ်ချောင်းရင် go no ကိုရပလက်ငတ်တယ်ရင်မာရီမနိုင်ငံရေးချနာဝိဆတ်နှလုံးပေါင်းနာရင်မနာပါသောရေးချပါတဝီထိုးစာလုံးရေးစေရင်မနာပါစေနိုင်ငံဟာထိုးငတ်တယ်နဲ့အောက်ကမြင်နဲ့နို့ကိုရင်မနာပါစေနဲ့နို့ကိုပါဖြစ်ရအောင်လဲချင်းရင်မနာစီရဘူးဒီရင်ကောင်လေးပုံနဲ့မှတွေ့ရအကောင်လေးပေါ့နော်ဒီကောင်လေးလည်းမနာစီရပါဘူးနားဆိုရင်မြင်မြန်ပါလို့ရမလဲဒီမြင်မြန်ဖယ်ရမယ်ပေါ့နော်သူကလက်လေးခတ်လိုက်တာနဲ့ဟိုသူကကြောက်တယ်သူတို့အန်တီရဘူးမှဆိုလို့လေဆိုတော့အဲ့လိုမျိုးလေးရင်ခတ်ပေးရမယ်ပေါ့နော်ဆိုတော့လမ်းဘေးစားဆိုင်မှာလည်းတတိထားရမယ်ရင်နားနေဆိုရင်ဒီချေတော့ဒီစားကြည့်မယ်မစားသင့်မစားထိုက်တဲ့ဟာဆိုရင်မစားရအောင်ပေါ့နော်ဆိုတော့နို့ကိုရင်မနာပါစေနဲ့နောက်ထပ်စာကြောင်းလေးကြောင်းကိုချေတော့ကြည့်ရအောင်
နောက်ထပ်တစ်ခါမှာအရင်မနာအောင်လို့ဒီချေခုနကပြောတယ်ဘာလို့ရမလဲဖုံးအုပ်ရည်တန်တန်ရှင်းရှင်းထားပါတဲ့တွေ့လားဒီပုံထဲမှာဆိုရင်မိမိလေးကဘာလို့နေလဲအစာအများကြီးပြဿနာမှာတွတ်ပြီးတော့စားနေပါတယ်အဲ့ဒီအစာအများကြီးတွတ်စားနေပြီးတော့မှတော့ဘာလဲဆိုတော့တွေ့အစာမှာတတော်မျိုးတွေ့လားရင်နာနေလားမနာနေဘူးတွေ့လားအမအတအင်မတန်ကိုတန်တန်ရှင်းရှင်းလေးထားထားခြင်းဖြစ်တယ်ပေါ့နော်ရေခွက်တွေဆိုလည်းတက်နေအသီးဆိုလည်းလက်ဆက်နေရပေါ့နော်ဒီကိုယ်တိုင်းလည်းလက်စည်းတယ်နော်ဆိုတော့အားရပိုင်းရစားနေရစားတဲ့ဟာတွေကလည်းကျမအင်းနဲ့ညီညွတ်တဲ့ဟာတွေမုံနေချောကလက်တွေချိုချင်နေတွေ့လားမတွေ့ဘူးเนาะဆိုတော့ဒီမီမီလေးလိုကြကြမှပြအောင်တတော်ဗီဒီယိုကလည်းစားရမယ်ပေါ့เนาะဆိုတော့ဒီမှာကဘာလို့ရမလဲဖုံးအုပ်ရေးတန်းတန်းရှင်းရှင်းထားပါတဲ့เนาะမဖုံးအုပ်ဘူးဆိုရင်ကိုယ်အပဝင်မိသားစုဝင်တွေပါဘိုင်းနာရာဝမ်းတက်တာတွေဖြစ်တတ်တယ်ဒါကြောင့်မလို့ဖုံးအုပ်ဖို့ကလူကြီးမိနေလဲကိုယ်ကတတိပေးရမယ်တာဝန်ကိုယ်မှာလည်းရှိရယ်ပေါ့เนาะအဲ့ဒီထဲမှာနေရတော့ကြောင့်ပေါ့တခါလေကြာရင်ပြပြမေတို့ကအလုပ်အများများလို့အင်မတန်အလုပ်များလို့မိသွားတာမျိုးဖြစ်နိုင်တယ်အချိန်ကြာရင်လည်းသွားပြီးတော့ဘာလို့ရမလဲတတိပေးရမယ်ဘာလို့ရမလဲဆိုတော့ဖုံးအုပ်ပြီးတော့တန်းတန်းရှင်းရှင်းထားရမယ်ဖုံးအုပ်တဲ့ညမှာကျောင်းအုံဆောင်လေးနဲ့အုပ်ထားမယ်ဟုတ်တယ်မလားဒီအစားအစာကိုအုပ်ထားပြီးတော့မှစနစ်တကျဖလုပ်ထားရမလဲအဲပကံတွေကိုစီးထားရမယ်အပြင်အပေါက်တွေစကားပေါက်တွေအုပ်ဆောင်ရလဲစကားပေါက်တွေအမှုအပေါက်တွေမရှိစေရအောင်ပေါ့နော်ဆိုတော့ဖုံးအုပ်ရေးတန်တန်ရှင်းရှင်းထားပါဒါဒီမွမ်းတို့မှမဟုတ်ပါဘူးတခြားတော့အစားအစာများအောင်လဲဒီချေတို့ကဖုံးအုပ်ပြီးတော့မှတန်တန်ရှင်းရှင်းထားရပါမယ်ဆိုတော့ဒီစာကြောင်းလေးကိုလည်းဒီချေတို့လိုက်ဖတ်ကြည့်အောင်ဖောင်းအုပ်ထုတ်တင်းတင်းတင်းတစ်ချောင်းရင်ဖုံးဝေဆနှလုံးပေါက်ဖုံးအတစ်ချောင်းရင်ပသက်အုပ်ဖုံးအုပ်အခရာရွေးဖုံးအုပ်ရွေးတာနဲ့တက်အောက်ကမြင်တက်တာနဲ့တက်အောက်ကမြင်တက်တန်တက်ရကဟာတို့ငတ်တက်ရှင်ဝိဆတ်နှလုံးပေါက်ရှင်ရကဟာတို့ငတ်တက်ရှင်ဝိဆတ်နှလုံးပေါက်ရှင်တန်တက်ရှင်ရှင်ထာစင်သူရေးချထားဝိဆတ်နှလုံးပေါက်ထားပစောက်ရေးချပါဖုံးအုပ်ရွေးတန်တက်ရှင်ရှင်ထားပါအဖုံလေးနဲ့ဒီစားစနေတကြဖုံးအုပ်ပြီးတော့မှတန်တက်ရှင်ရှင်ထားပါဒီချေတို့ဒီလိုထားခြင်းအပြင်ဥမာမနက်ကဟိုညမင်းညကကျန်တဲ့အစားအစာတွေဆိုလည်းဒီလိုဒီပြန်ပြုတ်မှာနှွေးစားရတယ်နှွေးခင်မှာဘာလို့လဲဒီတိုင်းပြထားလို့မဟုတ်ပဲねအုံဆောင်လေးနဲ့ပဲဖြစ်ဖြစ်ဦးဖုံးလေးနဲ့ပဲဖြစ်ဖြစ်ဒီဒီချာချာစနစ်တကျဖုံးအုပ်ထားရတယ်ဟုတ်ပြီနော်ဆိုတော့ note ကိုလည်းရင်မနာအောင်ထားရတယ်ရင်မနာဘာလို့လဲတခုခုနဲ့ဖုံးအုပ်ထားမယ်ဖုံးလေးဖွင့်ထားရမျိုးလည်းမလုပ်ရဘူးဒါဆိုရင်ကျေတော့နောက်တစ်ခုပြကြည့်ရအောင်ပြီးတော့မှာဘာရှိလဲဆိုတော့ note မှာကျေတော့ note ထွက်အစားအစာတွေအများကြီးရှိရပေါ့နော်နုထွက်အစားအစာတွေအများကြီးရှိတဲ့ထဲမှာတတော်မျိုးအဲနည်းနည်းလေးပေါ့နော်တချို့တော့အရာတွေတတော်မျိုးနိုင်လန်းလန်းမိတယ်အဲတော့မတွေ့ဘူးမြင်ဘူးနေချာအစားအစာတွေကိုဒီချေကအဲမိတ်ဆက်ပေးမှာဖြစ်တယ်ပေါ့နော်ဆိုတော့အဲနုဝါနေချေတို့အများကြီးလို့ရတယ်ဆိုတော့နော်ဆိုနုရေခဲချောင်းလည်းလို့ရတယ်ပုံမှန်ဆိုရင်နုမှာနုနဲ့နုထွက်ပစ္စည်းတွေအများကြီးပေါ့နော်နုနဲ့ပတ်သက်ပြီးလို့လို့ရတယ်အများကြီးရှိရပေါ့နော်ပထမကတော့နုစီပေါ့နော်နုစီနုစီကိုတတော်မျိုးကအဲဘာနဲ့ထည့်တောက်လဲလက်ဖြေလို့ပေါ်ပြီးလို့ထဲမှာထည့်တောက်တယ်เนาะနုစီပြင်ဒီမှာမြေကနုစိမ့်လည်းရှိရနုစိမ့်လောကစစ်စိမ့်နေနုစီကတော့အရန်ချိုးရတယ်เนาะဆိုတော့သူကနွားနုနဲ့လှုပ်ထားတာဖြစ်တယ်ဒါပေမဲ့လည်းအချူတွေရောထားတယ်ပေါ့เนาะအဲ့လိုရောထားတဲ့အကြောင်းမို့အမြိုင်းစားရင်တော့ဒါစီချူလေးလိုမျိုးဖြစ်နိုင်တယ်ပေါ့เนาะဒါကြောင့်မလို့ဒီနွားနုကနေပြီးတော့မှဘာလဲရလဲဆိုတော့နုစီရတယ်ပေါ့เนาะနုစီကိုတချို့လို copy လေးလက်ဖြေလေးဖြောတောက်တဲ့ခါမှာချူချူလေးဖြစ်အောင်လို့ထည့်တောက်ခြင်းဖြစ်တယ်နောက်တစ်ခုက fall backတို့ဝီတို့ထဆင်လူရေးချတော့ပါသောတက်တက်ဘက်ထောဘက်လေနော်ထောဘက်ထောဘက်ဆိုတာကဒီကျေတို့ပါလေထောဘက်ဒီထောဘက်ဆိုတာထောဘက်ဒီကိုပြောတာမဟုတ်ဘူးဒီဝါနိုကနေရပြီးတော့မှဒီထောဘက်ပုံစံမျိုးလေးလောက်တာမျိုးလည်းရှိရဲ့အဲ့ဒီပေါ့တကယ်တော့ cheese လိုပုံစံမျိုးပေါ့အဲ့ရထောဘက်ကဒီကျေတို့ပါလေပါမုံနေမှာဆိုရင်တုတ်တာမျိုးဒါမျိုးပေါ့နော်ကင်တာမျိုးအဲ့ထောဘက်လေးကိုအဲသုံးပါတယ်နောက်တစ်ခုကကျတော့ဒိန်ခဲတင်ခဲတင်ခဲဆိုတာကဒီချေတို့ပါလေဒီ3ကန်3လေးနဲ့ပေါ့နော်ဒီနောက်မှာပြလာတဲ့ပုံစံ3လေးဆိုတော့ဒီတင်ခဲကိုလည်းဘယ်နေရာမှာသုံးလဲပါမုံလို့ပါလို့နဲ့မြင်စားတဲ့ခါမှာလည်းသုံးပါတယ်ဒီတင်ခဲကလည်းချိုးပြရရတယ်ဝါနုကနေရတဲ့ပစ္စည်း no trap ပစ္စည်းပေါ့တနည်းအားဖြင့်ပြောရရင်နော်ဒီ no trap ပစ္စည်းကတင်ခဲလည်းပါတယ်နောက်တစ်ခုကဆိုတော့ဒိန်ချင် yogurt right ဒီချေရမ်းကြိုက်တယ်ဒိန်ချင်နော်ဆိုတော့1လည်းကောင်းစီတယ်ချက်မရင်းလည်းကောင်းစီတယ်ဆိုတော့ဒီ no ကိုဒီကဟိုဘောနော်အချင်းဖြစ်အောင်လို့ပေါ့နော်အဲဒီ note ကိုဘာဖြစ်လဲဆိုတော့3 5ရက်လောက်ထားပြီးတော့မှတော့အချင်းပေါက်လာတယ်အဲတချို့ကျတော့ဒီချေတို့ဗာလေးထည့်လဲဆိုတော့ဒီ note ထဲမှာတံမြာဒီလေးညစ်ထည့်ပြီးတော့မှ3 5ရက်လောက်ထားတယ်ပြီးတော့မှအုပ်ထားတယ်တော့အချင်းပေါက်တယ်ပေါ့နော်ဒီအဲ့လိုစားလို့မရအောင်ဆိုတော့အဲအချင်းပေါက်လာတဲ့အချိန်ကျမှဒီလေးချာစနစ်တကျလေးတို့လူတဲ့ PC ရေးထည့်တဲ့တကြားတို့အဲဒါပေါ့ပေါ့နော်ဆိုတော့အသီးနှံတို့တီးဆုံတင်းချင်နေလဲရှိရပေါ့နော်စတော်ဘယ်ရီတင်းချင်နေလဲရှိရပြောရင်းနဲ့စားချင်လာဆိုတော့အဲ့အရာတွေကဒီချေတို့ဘယ်ရရလဲနိုးကနေရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကနိုးမုံအခုတတော်မိမိတို့အများကြီးအာဒီကြာကူနာဝရှိလိမ့်မယ်နိုးမုံဒီ
အဲပန်နုံမုံလို့ပါတော့ဗောနော်ဆိုတော့နုံမုံဖြောတောက်တယ်เนาะဆိုတော့အဲ့နုံမုံလေးတွေအဲ့နုံမုံကလည်းနွားနိုးဟာရတဲ့နိုးပရပစီတစ်ခုဖြစ်တယ်ဗောနော်အဲ့ဒါကဗာလဲအဲ့နိုးမှာရရှိတော့အစာများဖြစ်ကြပါတယ်တဲ့ဆိုတော့ဒီထဲမှာတရော်မီတို့အကြိုက်ဆုံးတစ်ခုကိုယူလို့ရတယ်တစ်ချက်အကြိုက်ဆုံးကတော့ဒိန်ချင်ဗောနော်ဒီချက်တော့ဒိန်ချင်ကိုအင်မတန်ကြိုက်ပါတယ်ဒီဒိန်ချင်လေးကိုစားလိုက်ရပြီဆိုရင်အရန်ကိုနေလို့ထိုင်လို့ကောင်းပါတယ်ချင်းချင်းလေးဆိုတော့နည်းနည်းလန်းလန်းဆန်းဆန်းလေးဖြစ်သွားပါတယ်ဆိုတော့ဒီချက်တော့ဒီဒိန်ချင်ကိုအင်မတန်နေတတ်တယ်မှာပါပါတယ်ဆိုတော့ဒီစာကြောင်းတွေကတော့အများကြီးပဲပေါ့နော်ဒီစာလုံးလေးတွေပေါ့ဒီချေကဘာလို့စေချင်လဲဆိုတော့သတော်မူမီတို့ဒီချေနဲ့အထူးတူ like ပြော like ဆို like နားထောင်ရင်လည်းအထူးတကွာ like ပြောမှချရေးစေချင်ပါတယ်เนาะနှုတ်တရားစာတစ်လုံးဆိုတဲ့အတိုင်းအဲ့လိုချရေးမှာပဲသတော်မူမီတို့ဒီစာလုံးလေးတွေကိုမမီရလွယ်မှာဖြစ်ပါတယ်ဆိုတော့လူချရေးနိုင်ဖို့အတွက်ဒီချေကတလုံးချင်းစီဖြစ်ဖြစ်လေးဒီချေစာလုံးပေါင်းပြမယ်အဲ့ဒါလေးတွေကိုသတော်မူမီကဒီချေမှတ်ထားမယ်ပြီးရင်စာအုပ်ထဲမှာချရေးကြည့်မယ်ပေါ့နော်မှာတလုံးကို3ခေါက်ရှိမယ်လုံး4ခေါက်ပြောရေးရမျိုးရှိမယ်ပေါ့နော်စာမိုးလေးတွေချရေးတယ်ကြည့်မယ်ပေါ့နော်ဆိုတော့ပထမစလုံးလေးကိုဒီချေကစာလုံးပေါင်းပြပါမယ်နိုင်ငယ်လုံးကြီးတစ်ချောင်းရင်တို့အောက်ကမြင်တို့စားလိမ်လုံးကြီးတဲ့စံက C No C ပြတယ်နော် No C ပါနောက်ကတဝေထူထားစင်တို့ရေးချထောပါသောတက်တက်ပတ်ထောပတ်ဒါကြတော့ဒိန်ခဲဒါတွေလုံးကြီးတွေနဲ့တိုင်ခဲဒိန်ခောက်ခွေနောက်ပစ်ခဲဒိန်ခဲဒါတွေလုံးကြီးတွေနဲ့တာဒိန်ခောက်ခွေရပညာလေးတက်ချင်းဒိန်ချင်းဒိန်ချင်းနော် no ချင်လို့လည်းခေါ်ကြတယ် no e လို့လည်းခေါ်ကြတယ်ဒီမှာမပါတဲ့ဟာရှိရပေါ့ no e အခုဆိုရင် no e တောက်တယ်ဆိုရင်ဒါလည်း no no နဲ့ပေါင်းပြီးချွတ်ချိုလေးဒါမှမဟုတ်လည်းပဲ no ပုံစံမျိုးလေးပေါ့နော်အဲအဲ့လိုမျိုးလေးလည်းဒါက no traffic ဖြစ်တယ်ပေါ့နော်အဲ no traffic ကလည်း no traffic ဖြစ်တယ်နောက်က no mode နိုင်ငံလုံးချောင်းရင် no အောက်ကမြင် no ma ha ထိုးတချောင်းရင်နတ်တာမုံအောက်ကမြင်မုံ no mode အဲ no z top back တင်ခဲတင်ချင်း no modeစာဒီတို့ဒီနွားနို့မရတော့အစာများဖြစ်ကြသည်ချရဘရရလေနွားနို့ကနေရတဲ့အစာဖြစ်တယ်ဟုတ်တယ်နော်ကြက်သားဆိုရင်ကြက်ကရတယ်အမဲသားဆိုရင်နွားကရတယ်ဝက်သားဆိုရင်ဝက်ကရတယ်ပေါ့နော်ဒီလိုပဲဒီခုနကပြောတဲ့ဒီချရပစ္စည်းတွေအများကြီးပုံထဲမှာလည်းပြထားတယ်နော်ဒီနွားနို့နဲ့လုပ်တဲ့ပစ္စည်းတွေအရာစားစာတွေအများကြီးပေါ့နော်အဲဒီမှာမှမပါတဲ့ဟာရှိရဲ့ဒီချခုနကပြောလို့ no a လို့နော်အဲပြီးတော့မှမနှုတ်ရည်ရဲ့ချောင်းတော့ဆက်ပလာတာပေါ်လေးပေါ့နော်ဆိုတော့ဒီတဘာဝနှုတ်ကိုတောက်တာတော့ပိုကောင်းတယ်ဘာလို့ဆိုတော့နှုတ်စီတော့ဘာလို့ညာတော့တခြားတော့အရာတွေဒီရောလိုက်တဲ့အတွက်ကြောင့်ပေါ့နော်အဲချိုတဲ့အတွက်ကြောင့်စီချိုရောကဖြစ်နေတယ်တွေးချိုရောကဖြစ်နေပြီးတော့ခဏကိုအဝလွန်စေရသူကအရင်အဝလွန်တဲ့ခါကြရောဖြစ်လေနေရထိုင်ရတွားရလာရတာအင်မတန်ခက်ခဲလာမှာပေါ့နော်ဆိုတော့ဒါလေးက no trap ပစ္စည်းလေးတွေဖြစ်တယ်ပေါ့နော်ဆိုတော့နှုတ်ဒီအများကြီးကြတော့မျိုးစားဖို့တဲ့အဲကတခုဖြစ်တယ်ဗျာနော်ဟိုကိုကိုငါမနှုတ်မတောက်ဘူးဆိုတဲ့ဟာမျိုးကိုပြောလို့ရတော့ဘာလို့ဆိုတော့ဒီထဲမှာကွာနှုတ်တွေပါလို့ဖြစ်တယ်ပေါ့နော်ဆိုတော့ဒါဆိုရင်နောက်ထပ်ကျေရိုးထပ်ပြီးတော့မှဒီမနှုတ်ရဲ့အကြောင်းလေးကိုထပ်ပြီးလေ့လာကြည့်အောင်ဒီခါကျတော့တတော်မျိုးလေ့ကျင့်ခန်းလို့ရတော့မယ်ကနော်လေ့ကျင့်ခန်းဆိုတဲ့အတိုင်းလေ့ကျင့်ခန်းကဘယ်ချိန်မှာလုပ်ရလဲစာပိုက်တွေကိုတချို့ဖတ်ပြီးွားတဲ့အခါမှာအဲစာပိုက်ကိုဘလောက်နားလည်တယ်ဆိုတဲ့အကြောင်းကိုစစ်ဆေးလိုတဲ့အတွက်ကြောင့်မို့လေ့ကျင့်ခန်းလုပ်ခြင်းဖြစ်တယ်ဒါဆိုရင်ရှေ့ရခင်စာပိုက်ဗီဒီယိုတချောင်းချင်းတွေတစ်ချက်ကဖတ်ပြီးတော့ရှင်းပြသွားတယ်ဆိုတော့အဲစာပိုက်နဲ့ပတ်သက်ပြီးတော့မှတချို့စာလုံးလေးတွေကိုကြက်မှတ်ရမယ်ဘာလို့ကြက်မှတ်ခိုင်းတာလဲဆိုတော့ဒီစာလုံးလေးကဒီစာပိုက်ရဲ့အဓိကစာလုံးလေးတွေဖြစ်တဲ့အတွက်ကြောင့်မို့သူကကြက်မှတ်ခိုင်းတာဖြစ်တယ်သူကဘာဘလူလေးရည်ထားပြီးလဲဆိုတော့အောက်ပါစကလုံးများကိုကြက်မှတ်ပါကြက်မှတ်ပါဟုတ်တယ်နော်ကြက်မှတ်ပါဆိုတဲ့အတိုင်းအလွတ်ကြီးဒီတိုင်းမျက်စိမိတ်ဒီကြက်နေရာမျိုးဒီချိန်ကဘလို့ချင်ပါဘူးကိုကဒီစာလုံးလေးတွေတည်တယ်ဆိုရင်ဒီစာလုံးလေးတွေကိုကိုကမသုံးလို့ရလဲကိုစမ်းပြီးတော့သုံးလို့ရတယ်ကိုတငယ်ချင်းနေနဲ့ပြောကြည့်ရမျိုးဒါမှမဟုတ်ရင်လည်းကိုမိမေကိုပြောကြည့်ရမျိုးပေါ့နော်ဒီဟာလေးကဒီနေရာမှာစာလုံးလေးသုံးနေဆိုရင်မာလားမှန်လားဒါပေါ့ပေါ့နော်အဲ့လိုမျိုးလေးပိုင်ပင်ကြည့်ရမျိုးပြီးရင်ချရေးကြည့်ရမျိုးပေါ့နော်ကိုကတစ်ခေါက်ချရေးလိုက်တယ်အဲတစ်ခါကြည့်လိုက်တယ်အော်ဒါမှားတယ်ဆိုပြီးမှားလားမှန်လားဆိုတာမျိုးပေါ့နော်ပြီးတော့မှဒီစာလုံးလေးတွေကိုလည်းကိုကရံဖန်ရံကတစ်ခါတည်းရံဘာလို့လဲပြန်တွေးပြီးတော့မှအော်အပြင်သွားတယ်ဆိုရင်လည်းနည်းနည်းလေးပေါ့နော်ဒီစာလုံးလေးတွေကိုပြမသုံးဝင်လဲဆိုတာကိုပြန်တွေးစီချင်တယ်ပေါ့နော်ဒီချက်ကကြက်တာမျိုးကြီးမဲမဟုတ်ပဲနဲ့ကိုလက်တွေ့သုံးနေဆိုရင်သုံးတဲ့ဟာမျိုးကိုရှာတယ်ပြီးတော့မှလူကြီးသူမကြီးနဲ့ဒါမှမဟုတ်ဒီချက်တို့နဲ့လာပြီးဆွေးနွေးရဆိုရင်ဒါမျိုးတို့ကဒီစာလုံးတွေကိုကြက်စရာဘလို့ပဲနဲ့ဒီတိုင်းမှတ်မိမှာဖြစ်တယ်ပေါ့နော်ဆိုတော့နံပါတ်၁စာလုံးကချီထွားပါတော့ကာဂျီယာရဲ့လုံကြီးတဲ့ဆန်ခါချီဝိဆန်လုံးမောက်ကြီးထဆင်းသူဝါဆွဲရေးချထွားချီထွားချီထွားဟုတ်တယ်နော်ချီထွားလာတယ်ဘာလို့လဲနွားနှုတ်တွေတောက်တဲ့အတွက်ကြောင့်မို့ချီထွားလာတယ်ခန္ဓာကိုယ်ပွင့်ပြူချီထွားလာတယ်ဒါဆိုရင်ချီထွားဆိုတဲ့ဇလုံးကိုကျွန်တော်ကကြက်နီးမှတ်နီးတွေအမျိုးမျိုးရှိနိုင်တယ်ဟုတ်တယ်နော်အဲ့ဒီမှာမှဒီချေကကျွန်တော်တို့ဒီစာလုံးလေးကိုဘယ်နည်းမှာသုံးရမလဲဆိုတဲ့အတိုင်းဂျမ်းမှတ်လိုက်မယ်ချီထွားလာတယ်ကျွန်မဒီနွားနှုတ်တောက်တော့ကြောင့်ခန္ဓာကိုယ်ချီထွားလာတယ်
တယ်เนาะငါတို့တောက်တယ်ဆိုကြောင့်မို့ချန်ကာတာကိုကြီးထွားလာတယ်နောက်ခုကကျော်ကျမ်းမှာကာကြီးယာပိနတ်တန်ကျမ်းဝိဆတ်လုံးပေါင်းကျမ်းမာရေးချမှာကျမ်းမှာကျမ်းမှာလာတယ်ဒီယာမှာလည်းတခါတက်တက်သုံးရတယ်ပေါ့เนาะအဲကျောင်းလူကျောင်းသားများဒီကျမ်းမှာအောင်နေတင်ဒီတယ်เนาะဒါမို့ရင်လည်းဒီချိန်ကဘယ်လိုပြောမလဲဆိုတော့ကျမ်းမှာရေးကောင်းမှုအောင်အဲအဲဒီတခြားတော့အချို့တက်လွန်ခဲ့တော့မုံများကိုစားခြင်းတဲ့နွားလို့ကိုတောက်ခြင်းဒီပုံ၍အထောက်ကူပြုစီသည်ဒါဆိုရင်ဒီချဲကဘာပြောလိုက်တာလဲကျမ်းမာရေးကောင်းမှုအတွက်မုံတွေအချို့ကြီးတွေတောက်မဲ့စားဒီနွားလို့တောက်ခြင်းဒီပုံ၍ရောကောင်းစေရပါတော့ကြိုချက်ဟုတ်တယ်မလားကြိုချက်ကံဒီယာပိလုံးချောင်းရေကြိုအမ်ခောက်ခွေယာပိကတ်တချက်ကြိုချက်တယ်ဆိုတာဘာလို့လဲနွားလို့ကိုနော်ကြိုချက်တယ်ဒီတိုင်းကြီးဘာလုပ်လိုက်တာမျိုးမဟုတ်ဘူးလေဒီတိုင်းအစိမ်းတောက်တာမျိုးလည်းမဟုတ်ဘူးပေါ့နော်ကြိုချက်တဲ့ဟာလဲကျွန်တော်ဘာဆောင်ရမလဲပွက်လာအောင်ဆောင်ရမယ်မီးပြင်းပြင်းနဲ့ဆိုရင်ကျွန်တော်3မိနစ်ပဲဆောင်ရတယ်ဟုတ်တယ်မလားမမခောက်ဆိုရင်3မိနစ်ပဲဆောင်ယူရတဲ့အတိုင်းနော်ဆိုတော့ဒီမှာလဲ3မိနစ်ပဲဆောင်ရပါတယ်ပွက်လာအောင်နော်ဆိုတော့အဲ့ရဲ့အဲဒီနွားလို့ကိုကျွန်တော်ဘာလုပ်ရမလဲကြိုချက်ရမယ်ကြိုချက်ပြီးတော့မှဒီပွက်လာတဲ့အချိန်မှာကျွန်တော်အေးခံပြီးတော့မလိုင်းတဲ့တက်လာမျိုးရှိရဲ့အဲ့ဒီတိုင်းတောက်ရမယ်ဆိုတော့ကြိုချက်ကိုဘယ်လိုပြောရမလဲနွားလို့ကိုကြိုချက်ရေးတောက်မတာလင်းယောဂကိုကင်းပြီပေါ့နော်ဆိုတော့ဒီတိုင်းတောက်တာဒီအဲဒီနွားနို့ကိုညစ်ထားတဲ့အချိန်ရရောဒီပေါ့နော်နေရာဒေတာရရောကျွန်တော်မမြင်နိုင်တဲ့ပိုးမွားတွေအများကြီးရှိတယ်အခုလောလောဆယ်ဖြစ်သွားတယ်ဒီကျွန်တော် COVID-19 လို့ပေါ့နော် COVID-19 ဆိုတဲ့ရောဂါအုပ်ဒီကျွန်တော်ပါလဲကြည့်ရင်မမြင်နိုင်ဘူးဒါပေမဲ့ကျွန်တော်ပါလို့ကလည်း mask တက်ရတယ်အန်တီရေဘေးကင်းအောင်ပေါ့နော်ကိုကာကွယ်ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပါလို့ကလည်းဖုံးအုပ်ရတယ်ကြိုချက်ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဖုံးအုပ်ပေါ်တူတည်တဲ့ဆိုင်ဖုံးဝဆက်လုံးမောင်းဖုံးအားတချောင်းရဲ့ပတ်တာအုပ်ဖုံးအုပ်ဖုံးအုပ်ထားတယ်ဆိုတာကျွန်တော်မလုပ်တာလေပစ္စည်းတွေကိုကျွန်တော်ဖုံးအုပ်ထားစနေတဲ့ကြောင်းเนาะဖုံးအုပ်ထားတယ်အဲ့လိုဖုံးအုပ်ထားခြင်းဒီကျွန်တော်ကဘာဖြစ်စီလဲဆိုတော့ကောင်းမွန်တဲ့ဒီအစားအစာကိုရစေရဟုတ်တယ်เนาะဒီဖုံးမအုပ်ထားဘူးဆိုရင်ရင်ကောင်တွေခြင်းတွေအရန်နာပြီးတော့မှဘာဖြစ်စီလဲရင်နေခြင်းတွေကနေတစင်းယောဂပုံမွားတွေရစေရပေါ့เนาะဒါဆိုရင်ဖုံးအုပ်ကိုဒီချေတော့ဘလို့များအိပဲအဲထပ်ပြီးတော့မှကျွန်တော်ထပ်ပြီးအဲတုံးလို့ရတယ်ပေါ့နော်ဖုံးအုပ်ဆိုရင်မင်းညကခြံထားတော့ဟင်းကြံသမင်းကြံများကိုစနစ်တကျဖုံးအုပ်ထားရမယ်ဟုတ်တယ်နော်ဆိုတော့နွားနုတွေမဟုတ်ဘူးမင်းညအရှေ့ချင်းကြံသမင်းကြံတွေရှိတယ်ဒီတိုင်းစားလို့ရလားမရပါဘူးပြန်နှွေးပြီးမှစားရမယ်အပူပေးပြီးမှနော်ပြန်ချက်စီရတော့မလိုဘူးဒါပေမဲ့ပြန်နှွေးမှစားတာကောင်းတယ်ပေါ့နော်ဆိုတော့အဲ့မှာသူကဖုံးအုပ်ထားရမယ်ဖုံးမအုပ်ဘူးဆိုရင်ဘာဖြစ်မလဲအကောင်လေးလာနာတယ် TSA တွေတက်တယ်နော်ကြွက်ကြိုက်တယ်ညင်နာမယ်အဲ့လိုမျိုးတွေအများကြီးဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမဖြစ်အောင်ဘာလုပ်ရမလဲကျွန်တော်ဖုံးအုပ်ထားရမယ်အစားအစာတွေနော်ဆိုတော့ဒီတစ်ကြောင်လေးဥမာပြောပြရတယ်ပြန်နောက်ဆုံးတစ်လုံးလေးကြည့်ရအောင်ဓာတ်တွေလုံးကြီးတင်နဲ့တဲ့ခောက်ခွေရပိတ်ညာလေးတစ်ချင်ဒိန်ချင်အကြိုက်ဆုံးအစားအစာတစ်ခုဖြစ်တဲ့ဒိန်ချင်ဆိုတော့ဒိန်ချင်ကိုဒီချက်ကအဲဘလို့ဆာလုံးဟောဖြစ်ကြရမယ်ဒိန်ချင်ဒီ no threat အစာဖြစ်တည်ဒါမို့ရင် no threat အစာစာဖြစ်တည်ပေါ့နော် no threat ဒီစီကနေပြောမှာတဲ့အစာစာဖြစ်တယ်ဒီဒိန်ချင်ဆိုကျွန်တော်ဘလို့တောက်ကြတယ်ဒိန်ချင်ရဲ့ပါမို့အလွတ်လေးနဲ့တူပြောမှာစားလို့လည်းရတယ်အင်မတန်ကောင်းပါလေစားကြည့်ပါဒါမို့လည်းစတော်ဘယ်ရီနဲ့ဖြော်ရင်နဲ့ရောပြီးတော့ဒိန်ချင်နဲ့ရောပြီးတော့ဖြော်တော့တာမျိုးစတော်ဘယ်ရီဒိန်ချင်တို့မို့အခုစေထွက်လာတဲ့ထောဘတ်ဒိန်ချင်လေးနော်အဲ့လိုမျိုးထွက်လာတယ်ဒါမို့ရင်ပြီးဆုံးဒိန်ချင်ပေါ့အပြီးဆုံးမျိုးကိုဘာလို့လဲတုံးလေးတွေပြီးပြီးတော့မှအဆုံးထည့်ပြီးတော့ပေါ်ဒိန်ချင်လေးထည့်လိုက်တော့နော်ဆိုတော့အဲ့အားလေးအင်မတန်စားကောင်းတယ်ပေါ့နော်ဆိုတော့ဒါအများကြီးရေးလို့ရတယ်ကျွန်မအကြိုက်ဆုံးဒိန်ချင်မှာစတော်ဘယ်ရီဒိန်ချင်ဖြော်ရေးဖြစ်တယ်ဒါဘူးပေါ့နော်ဆိုတော့အဲဒါဒီရဲ့ note ပစ္စည်းစားစားတွေကသူ့ရဲ့နာမည်လေးတွေအလိုက်ရှိပါတယ်ဆိုတော့ဒီနာမည်လေးတွေကိုမှတ်မိဖို့ဆိုရင်ဒီချေတော့ဘာလို့ရမလဲစနစ်တကျချရေးရပါမယ်ချရေးပြီးသွားရင်ဒီချေတော့ဒီစာလုံးလေးတွေကိုဘယ်လိုသုံးလဲဆိုတာကိုကိုယ့်ရဲ့တငယ်ချင်းတွေနဲ့ဆွေးနွေးကြည့်မယ်ဒါမှမဟုတ်ကိုယ့်ရဲ့ဖေဖေမိမိနဲ့ပြောကြည့်မယ်ပေါ့နော်ချီထွားစေစာလုံးကိုဒီလိုသုံးလို့ရလားဟုတ်တယ်နော်အဲသုံးလို့မရဘူးလားစာအုပ်ဒီကြီးထွားလာဒီအဲ့လိုသုံးလို့ရလားမရပါဘူးဟုတ်တယ်နော်သူကတတ်မယ်ဖြစ်တယ်နော်ဆိုတော့အဲ့ဒီလိုတင့်လျော်လျောက်ပတ်တဲ့အတုံးနှုံးလေးတွေကိုသုံးနိုင်ဖို့အတွက်ကိုကစဉ်းစားမယ်ပြီးတော့မှသုံးတင့်မသုံးတင့်ကိုလည်းဒီချေတော့မလုပ်ကြမယ်လူကြီးသူမအောင်မိတာမျိုးဒါမှမဟုတ်ရင်တတော်မျိုးကတ်သွန်းတွေအများကြီးဖတ်လာတယ်ဆိုရင်ဒီစာလုံးတွေနဲ့ရင်းနှီးလာမယ်ပြီးရင်ဘာဖြစ်လာမလဲဆိုတော့ခင်ဗျားမသုံးတင့်နဲ့မသုံးတင့်ဘူးဆိုတာပုံတိလာမယ်ပေါ့နော်ဆိုတော့ဒီချေကတော့ဒီနေ့ကဒီလေးချိန်ခန်းလေးကိုလည်းတတော်မျိုးကိုအဲဒီပေါ့နော်အရှိက
။အရှိကဗီဒီယိုတစ်ခုနဲ့ပေါင်းပြီးတော့မှဒီချာလေးစာကြောင်းလေးကိုနားထောင်ကြည့်မယ်။ပြီးတော့ဒီလေးခင်ခံလေးကိုလည်းကိုယ်တိုင်ရေးကြည့်ဖို့ဒီမှာစာလုံးလေးတွေဆိုတော့၅လုံးပဲရှိပါတယ်။နော်ဒီချာတော့ဆိုအများကြီးလောပါ။ဆိုတော့ဒီ၅လုံးလေးကိုရေးကြည့်မယ်ပြီးဆွေးနွေးကြည့်မယ်ပြီးဒီချာတော့ language ကpage မှာပဲဖြစ် website မှာပဲဖြစ်ဖြစ်ပေါ့နော်လာပို့ထားလို့လည်းရပါတယ်လာဆွေးနွေးလို့လည်းရတယ်စာနာမေးလို့လည်းရပါတယ်ဟုတ်တယ်နော်ကျေရောဒါဆိုရင်ဒီနေ့ကတော့ကျေရောဒီလေ့ကျင့်ခန်းလေးကိုလုပ်ခိုင်းရမယ်နောက်တစ်ပတ်ဒီမှာဒီလေ့ကျင့်ခန်းလေးနဲ့ပြန်စာဆွေးနွေးပြီးတော့မှတခြားသင်ခန်းစာကိုဒီကျေရောအသေးသွားကြည့်ကြပါဘောနော်ဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲကျေရောနောက်တစ်ပတ်ဒီမှာလည်းနောက်ထပ်သင်ခန်းစာအစ်စ်တွေအများကြီးနဲ့ကျေရောဘာလို့ကြောက်လဲပြန်တွေးကြပါမယ်ဒါဆိုရင်တတော်မျိုးတော့လည်းဒီမားနို့တွေအများကြီးတောက်ပြီးတော့မှဒီချေရဲ့ဗီဒီယိုတွေကိုတိကျကြည့်ပြီးတော့မှကောင်းကောင်းလေ့လာနိုင်လိမ့်မယ်လို့ဒီချေကပြောလင်းပါတယ်ဒါဆိုရင်ဒီချေရောအဲတက်တာပါ